放開你，我就問你。喂But your love is with me everywhere I go. Yes, I know. I'm near, you're far. Driving away in your little car. But love won't stop, it has no brakes. ဒီနေ့မင်္ဂလာတို့သားမောင်ရဲတွေနဲ့မင်္ဂလာတို့သမီးမလလန်ရေးထုံးတို့ရဲ့စုရယာရေပန်ထိတ်ညာမင်္ဂလာအခန့်ပွဲအခမ်းအနားကိုကြောက်ရွံ့ပြူချီးမြှင့်ကြရတယ်။တစ်ဖက်တော့ဒုံတွေရှိမင်္ဂလာမင်းပြိတဲ့ပေါ့ကိုစိတ်အပြားကျမ်းမချမ်းသာပါစေကြောင်းဥစွာပထမဂါရာပြုလုပ်ခေါ်ဆက်သလိုက်ပါရခင်ဗျာ။เนี่ยป้องตะบัวอภิพูเนาะสรเอาจนแล้วแบบตัวพ่อมาโหก้าวซ้ําดีอยู่แหละพันธุ์นี้ไปตัวมั้ยပါလေဆိုတော့ကိုအေးတော့တေပူပြီးဆိုတာချစ်ပေးပါ၊ယူဆိုင်ပေးပါ၊အဲတိဆတ်ရှိပေးပါ၊တပ်ကပေးပါဆိုပြောချင်တယ်ကိုရက်တင်လည်းအမေအပေါ့ရဲ့လေဘောပီလာမှာဆက်ဆောင်လို့ကြည့်ရည်ဒီပတ်ကူမလိုက်ရောရဲ့ဒီကောင်မီနေမွေးကြီးမင်္ဂလာတို့သမီးမလလိုင်းအီထောတို့သည်ကြောင်းမြတ်သောမင်္ဂလာပေါင်းနှင့်ပြည့်စုံကြကရာထေပံရုံမြင့်ကြတဲ့ကြီးလူဦးတူတကွချမ်းသာကြဲဝပြီးတပနာပြုနိုင်သောချစ်စရီမောင်နှံများဖြစ်ကြပါစေ။အောင်ပါစေသောအောင်စေသောအောင်ကြပါစေသောStill on the run, yeah, you will crash right in, and then you just move up.